ကဲကျွန်တော်မိတ်ဆွေတွေအားလုံးအခုကျွန်တော်ပြောပြတင်သောအကြောင်းအရာတွေကပါလဲဆိုလို့ရှိရင်ကျွန်တော်စီကိုမိတ်ဆွေတော်တော်များများကဖုံးဆက်ကြတယ်အမှုဖြစ်နေလို့အမှုဖြစ်နေလို့အမှုဖြစ်နေလို့ဆိုပြီးတော့ဖုံးဆက်ကြတယ်အဲ့တော့အမှုခင်းတဲ့ပတ်သက်လို့ရှိရင်ကျွန်တော်ရဲ့ဘဝမှာကျွန်တော်ကိုယ်တိုင်ပေါ့နော်အမှုခင်းကြုံခဲ့စဉ်တုန်းကလွတ်ရလွတ်ကြောင်းအမျိုးမျိုးအဖို့မစဉ်းစားတဲ့စဉ်းစားတဲ့အခါမှာဘယ်သူ့ဘဝမှာအားကိုးလို့မရဘူးရှေ့နေကိုလည်းအားကိုးလို့မရဘူးတရားသူကြီးကိုလည်းအားကိုးလို့မရဘူးအမှုဖြစ်ပြီဆိုလို့ရှိရင်ကျွန်တော်ဗီဒီနီးကိုကြံဖန်ပြီးတော့စဉ်းစားကြည့်စဉ်းစားတဲ့အခါမှာအမှုတဲ့အမှုဆိုတော့တနင်္ဂနွေနဲ့ကြာသာပလေးပေါ့အဲ့တနင်္ဂနွေနဲ့ကြာသာပလေးကိုဘယ်လိုမျိုးလုပ်ကြလဲဆိုလို့ရှင်ရင်အမှုကျွန်တော်ကတော့ကျွန်တော်ဆရာကြီးမင်းသိက္ခကျွန်တော်တို့ကိုမကြာခဏပြောပြလေရှိတော့အုံဆိုတဲ့အကြောင်းလေးကိုကျွန်တော်ညံပွင့်သွားတယ်ဟုတ်ပြီငါအမှုဖြစ်နေတာဒီအမှုကနေအမြန်ဆုံးလွတ်အောင်ငါလောက်အောင်မှာပေါ့ငါတက်တော့နီးနဲ့လောက်အောင်မှာပေါ့ဆိုပြီးတော့အဲ့ဒါမျိုးစဉ်းစားခဲ့တယ်အဲ့တော့အမှုဆိုတာလဲတင်းငွေတွေစားကြာသာပေးဆုံးအုံဆိုတာကလည်းတင်းငွေတွေစားကြာသာပေးဆုံးအဲ့တော့ကျွန်တော်ကဘယ်လိုလုပ်လဲဆိုလို့ရှင်အုံဆိုပြီးရွတ်အုံအဲ့လိုမျိုးကျွန်တော်ရွတ်တယ်အဲ့လိုရွတ်တဲ့အခါမျိုးကြတော့ကျွန်တော်ဘယ်ဥစ္စာကိုအာယုံပြုပြီးဘယ်နေရာကိုကြည့်ပြီးရွတ်တယ်ဆိုလို့ရှင်အမိုးကအပေါက်ကိုကြည့်ပြီးတော့ရွတ်တယ်မိမိနေထိုင်သောနေရာရဲ့မျက်နှာချက်ခေါင်းမိုးကိုကြည့်လိုက်အဲ့ဒီနေရာလေးမှာအပေါက်ကလေးတစ်ခုခုမိမိနေထိုင်သောအခန်းရဲ့အပေါက်ကလေးတစ်ခုခုကိုကြည့်ပြီးတော့ရွရတယ်အမိုးနားမှာရှိသောအပေါက်အမိုးဆိုတာလဲတင်ငားပါပဲအပေါက်ဆိုတာလဲတင်ငားပါပဲတနင်္ဂနွေစကြာသာပလေးဆုံးပါပဲအဲ့တော့ကျွန်တော်တို့ဗီရင်ဆရာတွေဗီရင်ပညာတွေအဲ့လိုဟာမျိုးတွေကိုတည်တည်ချာချာနားလည်သွားပြီဆိုလို့ရှိရင်အင်မတန်လွယ်တယ်အဲ့တော့ကျွန်တော်တို့လောက်ရမှာကလူတွေမှာဘသူပဲဖြစ်ဖြစ်အမှုဆိုတာမျိုးကြုံတွေ့ရတယ်အမှုပေါင်း16,000 ਨੇ စိတ်ညစ်စရာလဲအမှုပဲအိမ်မှာအဆင်မပြေတာလဲအမှုပဲကိုယ့်ရဲ့ဘဝမှာအခက်အခဲအကျက်တဲကြုံတာလဲအမှုပါပဲအဲ့ဒီအကျက်တဲအခက်အခဲမြည်သည့်အကျက်တဲအခက်အခဲရပဲဖြစ်ဖြစ်လွတ်မြောက်ဖို့အရေးကြီးပါလေအဲ့တော့ကိုယ့်မှာကြုံတွေ့နေရတော့အကျက်တဲအခက်အခဲရနဲ့လွတ်မြောက်ရလွတ်မြောက်ကြောင်းဖြစ်စေသောအကြောင်းအရာလေးပါပဲအဲ့တော့ဘလောက်ပဲရွရွဒီအမှုဒီပြဿနာဒီအခက်အခဲရနေပြီးတော့လွတ်မြောက်သည်အထိကျွန်ုပ်သည်ဒီချိန်ဒီကားနဲ့စတင်ပြီးတော့ရွတ်ပါမယ်ဆိုပြီးတော့သစ္စာပြုပေါ့အဲ့တော့သစ္စာပြုမှာကတော့ကျွန်တော်ကတော့ကျွန်ုပ်သည်အမဲသားကျွဲသားများလည်းမစားပါအရက်သေးစားများလည်းမတောက်ပါဤသစ္စာစကားမှန်ကန်ပါကဤအမှုကဝင်းလုံးကျလွတ်စေယခုကြုံတွေ့နေရသောအခက်အခဲအကျက်တဲမှာအမြန်ဆုံးလွတ်မြောက်ပါစေဆိုပြီးတော့အဲ့ဒါမျိုးကျွန်တော်ကတော့သစ္စာဆိုးတယ်အဲ့တော့သစ္စာဆိုးတယ်ဆိုတော့ကျွန်တော်ကအရက်မတောက်ဘူးအမဲသာမစားဘူးအဲ့ဒီဥစ္စာလေးနှစ်ခုတည်းနဲ့ကျွန်တော်ရပြီဗျာအဲ့တော့မိတ်ဆွေတို့ကလည်းကိုယ့်ရဲ့ဘဝမှာသစ္စာဆိုးပေါ့ဘလို့သစ္စာဆိုးမလဲဆိုလို့ရှိရင်မှန်ရာကိုသစ္စာဆိုးတာပေါ့နော်မှန်တဲ့အကြောင်းအရာကိုတိုင်းတည်တာဒီလဲသစ္စာပါပဲအဲ့တော့မှန်တဲ့အကြောင်းအရာဆိုတာကဘာလဲဆိုလို့ရှင်တော့တခါတော့ကလင်မယားနှစ်ယောက်ရှိတယ်အဲ့ဒီလင်မယားမှာခလေးလေးတယောက်ရှိတယ်အဲ့ဒီခလေးလေးကအသေးအံဖျားပြီဖျားတဲ့အခါမှာသူတို့ကိုးကွယ်သောရတေကြီးတစ်ပါးရှိကိုသွားတယ်အဲ့တော့ရတေကြီးကလည်းသစ္စာဆိုရမယ်တဲ့မင်းတို့ခလေးတတပြောက်ကင်းဖို့ငါလဲဆိုမယ်တဲ့အဲ့သစ္စာကြီးကိုအဲ့ကလေးကိုတိုက်မယ်ကွာတဲ့ဆိုပြီးတော့သူတို့တိုင်ပင်ကြတယ်တိုင်ပင်တဲ့အခါမှာရတေကြီးကလည်း
ကျွန်ုပ်ဒီတဲ့ဒီရသေးဝတ်တဲ့အချိန်ကစတင်ပြီးတော့သီလလုံးဝမလုံးပါတဲ့ဤသစ္စာစကားမှန်ကန်ပါကဒီကလေးမှဖြစ်ပေါ်နေသောယောဂဝေဒနာတွေတက်တာပျောက်ကင်းပါစေတဲ့အဲအဲ့ဒါလိုမျိုးသစ္စာဆိုးတဲ့မအေလုတ်တဲ့သူကလည်းကျမသည်တဲ့ဒီယောက်ျားကိုယူသည်နေ့မှစပြီးလုံးဝမေတ္တာမရှိပါတဲ့ဤသစ္စာစကားမှန်ကန်ပါကကျမသားလေးမှခံစားနေရသောယောဂဝေဒနာတက်တာပျောက်ကင်းပါစေတဲ့ဖေလုတ်တဲ့လူကလည်းဖခင်လုတ်တဲ့သူကလည်းကျွန်ုပ်ဒီတဲ့ဒီမိမကိုစတင်ယူသည့်နေ့မှစပြီးလုံးဝမပေါင်းကျင်ပါတဲ့မေတ္တာလည်းတပြေပြေပြက်လာပါတယ်တဲ့ဤသစ္စာစကားမှန်ကန်ပါကကျွန်တော်ရဲ့သားလေးတွေ့ကြုံနေရသောယောဂဝေဒနာတက်တာပျောက်ကင်းပါစေတဲ့အဲ့တိုင်းသစ္စာဆိုတဲ့သုံးဦးပေါင်းပြီးတော့တိုက်လိုက်တယ်ကလေးလေးကတက်တာပျောက်ကင်းသွားတယ်အဲ့ဒီတိုင်းပါပဲလောကမှာသစ္စာဆိုတာတော့เนาะမှန်တာကိုပြောတာဒီသစ္စာပါပဲမှန်သောစကားဒီနောက်ထပ်5နှစ်ကြာမှပြောလေဒီစကားပါပဲနောက်ထပ်10နှစ်ကြာမှပြောလေဒီစကားပါပဲအဲ့တော့ကျွန်တော်မိတ်ဆွေတွေမှန်ရာကိုပြောတတ်ဖို့အရေးကြီးပါတယ်မှန်ရာကိုပြောရင်လောကလည်းမှာတင့်တယ်တာပေါ့ဗျာနဝင်မချိုးပင်မဲ့မှုသားမပါတော့ခါတက်တော့ဖြစ်တာပေါ့ဗျာဒါပေမဲ့သစ္စာဆိုရမှာပါပဲအဲ့တော့ကျွန်တော်ပြောသလိုမျိုးကျွန်တော်ညွှန်ပြသလိုမျိုးကို့မှာအခက်အကျက်တဲ့ကြုံပြီဆိုလို့ရှိရင်အုံရွတ်ဖို့မမိပါနဲ့ဘယ်ဘာသာဝင်မဆိုရွတ်လို့ရပါတယ်အဲ့တော့အုံเนาะကို့ရဲ့အကျက်တဲ့အခက်ခဲရနဲ့လွတ်မြောက်ဖို့အတွက်အုံပါရဲရဲဝင်းဝင်းရွတ်ပါမရှက်ပါနဲ့မကြောက်ပါနဲ့အဲ့တော့ကျွန်တော်ကတော့ရွတ်ပါတယ်အုံโอ้อัตโลမျိုးအတန်ရှည်လေးဆွဲပြီးတော့ကျွန်တော်ကတော့ရွတ်ပါတယ်အဲ့တော့ဟိုအထက်လန်းဆရာတွေယူနီကအုံအုံအတ်လိုမျိုးတော့မဟုတ်ဘူးပေါ့ဗျာအဲ့တော့ကိုယ့်ရဲ့ဒီနှလုံးဝမ်းအိမ်ထဲကနေလာတဲ့အတန်ပေါ့နော်ပြန်ရွတ်ပြပါမယ်နမူနာလေးနော်သုံးကောက်ကျွန်တော်ရွတ်ပြပါမယ်โอ้โอ้အဲ့လိုမျိုးယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆရာကြီးမင်းသိန်းခါနဲ့မကင်းတဲ့လူတွေအားလုံးကတော့အုံအကြောင်းကိုနားလဲပါတယ်တံပိုးလဲထားကြပါတယ်အဲ့တော့ဒါကတော့ဂံမီရတန်စင်တစ်မျိုးပါပဲအဲ့တော့ကျွန်တော်ဆရာကြီးနှစ်ပေါင်းများစွာအခက်ခဲကြုံခဲ့တုန်းကလည်းအဲ့ဒီအုံနဲ့ပဲသူလွတ်မြောက်ခဲ့တယ်အဲ့တော့သူကတော့ကျွန်တော်တို့ကိုခရီးစီးတွင်းကြအကုန်လုံးတော့မပြောဘူးပေါ့ဗျာခြံထားမှာပေါ့ဒါပေမဲ့လည်းအပြစ်မတင်ပါဘူးကျွန်တော်ဆရာ ਉਹ เนาะအဲ့တော့သူကနည်းနည်းလေးပဲကျွန်တော်တို့ကိုပြောပြတာကျွန်တော်တို့ကကျွန်တော်တို့ကကျွန်တော်ဖြည့်တူးရတာပေါ့ဗျာအဲအဲ့ဒီတိုင်းလေးလောက်ကြည့်ပါအဲ့တော့မိတ်ဆွေတို့မှမကြုံဘူးဆိုလို့ရှိရင်လည်းမိတ်ဆွေတို့ရဲ့မိတ်ဆွေအပေါင်းအသင်းတွေမှာအဲ့လိုမျိုးတွေဖြစ်ခဲ့ရင်တော့ဟိုအဲ့ဒီနီးလေးတော့ရှိတယ်ကွာစမ်းပြီးတော့တုံးကြည့်ကွာအဲ့လိုမျိုးပြောပေါ့ဗျာအဲ့ဒါဆိုလို့ရှိရင်အဲ့ဒီလူရဲ့အကျက်တဲအခက်ခဲကလွတ်မြောက်သွားတယ်ဆိုလို့ရှိရင်လည်းကိုယ်လည်းနေရင်ထိုင်ရင်လည်းကုသိုလ်ရတာပေါ့အဲ့ဒီတိုင်းလေးလုပ်ကြည့်ပါလို့အကြံပေးရင်ကျွန်တော်ကျော်စိန်ဖန်ရဲ့အုံအကြောင်းကိုဒီမှာပဲညီကုန်းချုပ်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေများအားလုံးအကျက်တဲအခက်ခဲကနေပြီးတော့အမြန်ဆုံးလွတ်မြောက်ပါစေလို့ကျွန်တော်မေတ္တာစေတနာရှိထားပြီးတော့ဆုတောင်းပေးပါတယ်နော်ကဲဒီလောက်ပါပဲဟုတ်လားအဲ့တော့အုံနော်အုံဆိုတာကတင်းငွေအစအကြသာပေးဆုံးအမှုဆိုတာလည်းတင်းငွေအစအကြသာပေးဆုံးပါပဲအမိုးဆိုတာလည်းတင်းငွေအစအကြသာပေးအဆုံးပါပဲအပေါက်ဆိုတာကလည်းတင်းငွေအစအကြသာပေးအဆုံးပါပဲကျွန်တော်တို့လောကီပညာမှာအများရှိရာအနည်းလာဆိုတဲ့နီးပါပဲနော်အဲအဲ့ဒီနီးလေးကိုသဘောပေါက်မယ်ဆိုလို့ရှိရင်တော့မိတ်ဆွေတို့ရဲ့အကြက်တဲအခက်ခဲရနေလွတ်မြောက်ပါလိမ့်မယ်ဒါကတော့ကံမီယပညာတွေကိုလေ့လာတယ်ဝါသနာလည်းပါတယ်လိုက်စားတဲ့လူတွေတော်တော်များများသိပါလိမ့်မယ်เนาะဒါကကျွန်တော်ကနည်းနည်းလေးပဲပြောပြတာပါမိတ်ဆွေတို့ဟုတ်လားကဲဒီလောက်ပါပဲကျွန်တော်မိတ်ဆွေများအားလုံးဘေးရန်ကင်းကြပါစေเนาะ